ကေတုကေပိသမျှအားလုံးမင်္ဂလာပါဒီတစ်ခေါက်ရဲ့စီးပွားရေးကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့မြန်မာပြည်မှာခေတ်စားနေတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ငွေကြေးဖောက်ပွားခြင်းဆိုတဲ့စကားကိုအခုချိန်လူတော်များများထပ်တလဲလဲအသုံးပြုနေကြတာကိုကြားမိကြလိမ့်မယ်လို့ထင်ပါတယ်အဲ့တော့ဒီကနေ့ဗီဒီယိုလေးထဲမှာငွေကြေးဖောက်ပွားခြင်းဆိုတာပါလေဘယ်အချက်တွေကငွေကြေးဖောက်ပွားခြင်းကိုဖြစ်စေသလဲစတဲ့မိကုံးတွေကိုကျွန်တော်ကားစည်းကွက်ကိုဥပမာပေးပြီးတော့ဒီငွေကြေးဖောင်းပွားခြင်းအကြောင်းကိုတင်ဆက်သွားမှာဖြစ်ပါတယ်။ကျွန်တော်အရင်ကပတ်စံဆိုတာဘာလဲဆိုတဲ့ဗီဒီယိုလေးထဲမှာထုတ်ကုန်ပြီးတိုးမလာပဲပတ်စံတွေသာထုတ်နေရင်ငွေကြေးဖောင်းပွားတာလိမ့်မယ်လို့တင်ဆက်ထားဖို့လာရှိပါတယ်။ဒီကနေ့ငွေကြေးဖောင်းပွားခြင်းအကြောင်းဒီအဲ့ဒီဗီဒီယိုထက်ကျွန်တော်တို့အဆင့်မြင့်သွားပြီဖြစ်တဲ့တကြောင်မလို့အခြေခံဖြစ်တဲ့ပတ်စံအကြောင်းကိုတော့ဒါဆိုလို့နားလည်ထားမှရပါမယ်။ဒါကြောင့်မလို့ကျွန်တော်အဲ့ဒီဗီဒီယိုလေးကိုတွားကြည့်ဖို့တိုက်တွန်းပေးရစီပါတော့။ကျွန်တော်တို့ပတ်ဝန်းကျင်မှာတည်တာနေတဲ့ဈေးနှုန်းအပြောင်းအလဲတွေကိုပြရမယ်ဆိုရင်ကားဈေးကွက်ကိုပြရမှာဖြစ်ပါတယ်။ဒီလိုဘာကြောင့်ဖြစ်နေတာလဲ။တကယ်ပဲငွေကြေးဖောင်းပွားနေတာလား။ဈေးပြန်ကျနိုင်ရရောရှိသလားစတဲ့မိကုံးတွေကိုအဖြေပေးဖို့ဆိုတာဒီလွယ်တော့မလွယ်လှပဲမယ်။ဒီကနေ့ကျွန်တော်တင်ဆက်တဲ့အကြောင်းအရာလေးကအဖြေတစ်ပိုင်းတစ်စားပေးနိုင်လိမ့်မယ်လို့ညွှန်လင်းပါတယ်။ငွေကြေးဖောင်းပွားခြင်းအကြောင်းကိုတင်ဆက်တဲ့နေရာမှာအပိုင်းသုံးပိုင်းနဲ့တင်ဆက်သွားမှာဖြစ်ပါတယ်။ပထမပိုင်းမှာတော့ကျွန်တော်အရင်ကြိုက်နေတဲ့ money supply equation ကိုအသုံးပြုမယ်ဒုတိယပိုင်းမှာတော့ inflation အမျိုးအစားတွေဖြစ်ကြတဲ့ဒီ demand pull inflation နဲ့ cost push inflation ဆိုတဲ့ဒီ inflation နှစ်မျိုးကိုခက်သွက်သက်လေးတင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမပိုင်းအနေနဲ့မိတ်ဆွေတို့ကိုကျွန်တော်အရင်ကြိုက်နေတဲ့ equation တစ်ခုနဲ့မိတ်ဆက်ပေးခြင်းပါကျွန်တော်ဘာရောက်အရင်ကြိုက်တယ်ဆိုတော့ဒီ equation ကဒီ inflation အကြောင်းကိုအရင်ခက်ခက်ခဲခဲမဟုတ်ဘဲနဲ့ထင်သာမြင်သာနားလည်လွယ်နိုင်တဲ့ equation တစ်ခုဖြစ်တာကြောင့်တက်နေတဲ့အချင်းဖြစ်ပါတယ်။ဒါဒီမှာကျွန်တော်ပြထားတဲ့အတိုင်း money supply ဆိုတဲ့အရာရှိမယ်။အဲ့ဒါနဲ့ဒီဘက်က velocity of money ဆိုတဲ့နှစ်ခုမြောက်တယ်။ပြီးရင်ဒီဘက်မှာညီညာချင်းရှိမယ်။ညီမချမ်းမှာကြတော့ price level နဲ့ quantities of goods and services ဆိုတဲ့ဟာနှစ်ခုမြောက်တာ။အဲ့တော့ဒီဘက်ကနှစ်ခု၊ဟိုဘက်ကနှစ်ခု။အဲ့နှစ်ခုမြောက်ထားတာကိုကျွန်တော်တို့ကညီမချင်းချထားတာဖြစ်ပါတယ်။ဒီညီမချင်းလေးကိုတစ်ချက်ရှင်းပြီးရင်ဒီဟာလေးကိုကျွန်တော်တစ်ချက်ရှင်းပြီးတော့မိတ်ဆွေတို့လည်းတွေးစီအတူတူလေးပေါ်လာနိုင်မယ်လို့ကျွန်တော်ယုံပါတယ်ဗောနော်ကျွန်တော်အခုဆိုတာ equation ရဲ့ဘယ်ဘက်မှာရှိနေတဲ့ money supply ဆိုတာလေးနဲ့အရင်ရှင်းပါမယ်အဲ့တော့ money supply ဆိုတာဒီစီးပွားရေးဈေးကွက်အတွင်းမှာရှိနေတဲ့လဲပတ်နေတဲ့ငွေတွေကိုဆိုလိုတာပဲဖြစ်ပါတယ်လဲပတ်နေတဲ့ငွေတွေလို့ဆိုတဲ့ခဏမှာကျွန်တော်ဝေဆက်ကူလည်းပါမယ်ကျွန်တော် banking တွေထဲမှာရှိနေတဲ့ငွေတွေ digital currency တွေအကုန်ပါပါမယ်လက်ပတ်ငွေအကုန်လုံးကိုဆိုလိုတာဖြစ်ပါတယ်ဒီကြားထဲကျွန်တော်တို့ပတ်စံအသစ်တွေရိုက်ထုတ်မယ်ဆိုလို့ရှိရင်ဒါဒီလည်းပဲ money supply ထဲမှာပါမှာဖြစ်ပါတယ်ဒုတိယတစ်ခုဖြစ်တဲ့ velocity of money သူ့ကိုကျွန်တော်တို့မြန်မာလိုဓာတ်ရိုက်ထည့်ပြန်မယ်ဆိုလို့ရှိရင်တော့ငွေစီးဆင်းမှုနှုန်းလို့ဆိုရမှာပါဈေးကွက်ထဲမှာရှိနေတဲ့ကျွန်တော်တို့တအုပ်နဲ့တအုပ်ငွေပေးချင်မှုအမြန်နှုန်းကိုပြောတာလည်းဖြစ်ပါတယ်ဥပမာကျွန်တော်ကရွှေဝယ်တယ်ရွှေရောင်းတဲ့ကိုကြီးကပတ်စံရတော့ကားဝယ်တယ်ကားရောင်းတဲ့ဦးလေးကြီးကရလာတဲ့ငွေနဲ့အစာဦးစောက်တယ်ဒီမှာဆိုတဦးနဲ့တဦးယုံကြည်မှုရှိတဲ့အခါငွေပေးငွေချေတာမြန်ပြီးတော့ velocity မြင့်ပြီးဒါ velocity မြင့်တယ်လို့ဆိုတာပေါ့နော်ငွေစီးဆင်းမှုမြန်တယ်လို့တွေးရမှာဖြစ်ပါတယ်ဒါပေမဲ့ဈေးကွက်အတွင်းတဦးနဲ့တဦးယုံကြည်မှုတွေပြောက်လာပြီးတော့ငွေပေးချေမှုတွေနှေးလာတဲ့အခါမြန်နှုန်းကျလာတာကိုမိတ်ဆွေတို့သတိထားကြည့်ရင်သိပါလိမ့်မယ်ဥပမာကျွန်တော်ကရွှေရောင်းတဲ့ဦးလေးကြီးကိုမယုံတော့ငွေချေဖို့ကြာနေမယ်သူကလည်းကားရောင်းသူကိုမယုံလို့ကားဝယ်ဖို့ကြာသွားမယ်ဒါမျိုးစင်ငယ်ပေါ့နော်အဲ့တော့က equation ရဲ့ level ချမ်းပါဒီ0ကတည်းကလဲပတ်နေတဲ့ပတ်စံတွေနဲ့သူ့ရဲ့စီးဆင်းမှုနှုန်းကိုမြှောက်ထားတာကိုတွေ့ရမှာဖြစ်ပါတယ်။အဲဒီနှစ်ခုမြှောက်တာကြတော့ကျွန်တော်ကဘာနဲ့သွားပြီးတော့ဟိုပြောလို့ရမှာဆိုရင်ဒီကျွန်တော်စီးပွားရေး0ကရဲ့တန်ဖိုးလို့ဆိုရင်လည်းမမှားဘူးပေါ့နော်။သူ့ထက်မှရှိလဲပတ်နေတဲ့ငွေနဲ့အဲ့ဒီငွေတွေလဲပတ်နှုန်းနဲ့မြှောက်တဲ့ခါကျရင်ဒီစီးပွားရေး0ကတန်ဖိုးတစ်ခုရမှာဖြစ်ပါတယ်။ equation ရဲ့တစ်ဖက်မှာလည်းမြှောက်ထားတဲ့အရာနှစ်ခုရှိလို့နေပြန်ပါတယ်သူညာဘက်ချမ်းပါပေါ့နော်။ဘာမှတစ်ခုက price level သူကတော့တချို့က CPI Consumer Price Index လို့လည်းခေါ်ကြပါတယ်အဓိပ္ပာယ်ကတော့ဈေးကွက်အတွင်းဖြစ်နေတဲ့ Goods and Services တွေရဲ့ဒီ Goods တွေ Service တွေရဲ့ပြန်မြကုန်စည်နှုန်းပဲဖြစ်ပါတယ်နောက်တစ်ခုကတော့ Quantity of Goods and Services ပေါ့နော်ဒီ Quantity အရေအတွက်တွေဈေးကွက်ထဲမှာရှိနေတဲ့ထုတ်ကုန်အရေအတွက်ကျွန်တော်ထုတ်ကုန်လို့ပြောတဲ့နေရာမှာကုန်ပစ္စည်းတခုတည်းကိုဆိုတာမဟုတ်ပါဘူးကျွန်တော်ဝန်ဆောင်မှုတွေကိုလည်းတွဲပြီးတော့ပါနေတယ်ဆိုတာကိုသတိချရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကGoods and Services လို့ဆိုလိုတာဖြစ်ပါတယ်အဒီနှစ်ခုကိုမြှောက်တဲ့အခါမှာဒီ Price Level နဲ့ဒီ Quantities of Goods and Services တွေမြှောက်တဲ့အခါမှာ
အာဒီသူလည်းပဲဒီစီးပွားရေးဈေးကွက်တွေမှာရှိနေတဲ့ကွန်ပျူစီးတွေရဲ့တန်ဖိုးကိုကွန်ပျူစီးတွေရဲ့တန်ဖိုးသူအရေးတွက်နဲ့မြှောက်တာဖြစ်နေရမှာဒီစီးပွားရေးဈေးကွက်ကြီးရဲ့တန်ကြေးတစ်ခုရမှာဖြစ်ပါတယ်။ဒါကြောင့်စီးပွားရေးဈေးကွက်တန်ကြေးနှစ်ခုဖြစ်တဲ့ဒီအရာနှစ်ခုကိုမြှောက်လက်နှစ်ခုကျွန်တော်တို့ကညီမျှချင်းချထားတာလည်းဖြစ်ပါတယ်။အပူနားလည်းရလို့အောင်ကျွန်တော်တို့ကဒီစီးပွားရေးဈေးကွက်ကြီးတစ်ခုလုံးကိုမပြောဘဲနဲ့စီးပွားရေးဈေးကွက်ကြီးခုလုံးဆို aggregate ပါနော် aggregate ကိုကျွန်တော်မပြောဘဲနဲ့ကျွန်တော်တို့လူပြောများနေတဲ့ကျွန်တော်ကားဈေးကွက်ကိုဥပမာပေးကြည့်ရအောင်နော်ကားဈေးကွက်ရဲ့ money supply ကျွန်တော်မြန်မာပြည်မှာလုပ်ငန်းရှင်ကျွန်တော်များအခုလက်ရှိမှာပါနော်လုပ်ငန်းတွေကိုရန်နာလိုက်ကြပြီးတော့ကျွန်တော်ဒီ wealth လို့ခေါ်တဲ့ဒီချမ်းသာမှုတွေကို generate ထုတ်မပေးနိုင်တဲ့ generate လုပ်မပေးနိုင်တဲ့စီးပွား generate လုပ်ပေးနိုင်တဲ့စီးပွားရေးထက်ဒီ generate တွေလုပ်မပေးနိုင်တဲ့ asset တွေဘက်ကိုဝယ်စုဆောင်တဲ့ဘက်ကိုထည့်လာကြပါတယ်တင်မောသားတချို့တော့တင်မောမလိုက်တော့ဘဲနဲ့ကားအယောင်ဝယ်ဘက်ကိုဝင်လာတာကိုကြည့်ခြင်းအဖြစ်ဒါကဒီဟာကျွန်တော်တို့ဒီ world ဒီ generate လုပ်တဲ့အရာတွေဆွတ်လို့ပြီးတော့ဒီ asset တွေကိုလိုက်စုဆောင်ရတယ်ဆိုတာသိတာပါတယ်။တစ်ထည်တူမှာတကယ်အသုံးပြုတဲ့ကားထက်အသုံးမလိုဘဲဝယ်စုထားတဲ့ကားကပိုပြီးများနေတယ်လို့မျိုးပေါ့ဗျာ။တကယ်ပိုပြီးများနေကြတယ်ပေါ့နော်။ပြီးတော့ပတ်စံအပိုရှိတဲ့သူကဒီကားတယောက်ထက်လည်းမဝယ်ရဲဘူးဗျာ။ပတ်စံတွေကအပိုရှိနေတယ်။အဲဒါတော့အပိုရှိတဲ့ခါကျသူကစုပေါင်းစပေါင်း share တွေလုပ်ပြီးတော့ကားဝယ်ရောင်းတွေလုပ်နေကြတယ်ပေါ့နော်။ပြီးတော့သူတို့ကိုယ်တိုင်မလုပ်ရဲလို့ရှိရင်လည်းသူကကားဝယ်ရောင်းတဲ့လက်ထဲကိုပတ်စံလေးထည့်ပြီးရှယ်ယာသုံးမျိုးနဲ့ထည့်လာကြတယ်။အဲ့လိုလူတွေများလာတဲ့အတွက်ဒီကားစိတ်ကွက်တွေမှာ money supply ကြီးနော်တိတိတသားကိုများလာနေတယ်လို့ပြောမှာဖြစ်ပါတယ်။ဒါ money supply ပေါ့နော်။နောက်တစ်ခုကျွန်တော် velocity of money ငွေစည်းစိမ်မှုတော့ဒါကတော့ကားနဲ့ပတ်သက်ပြီးယုံကြည်စိတ်ချမှုများလာပြီးတော့မြန်မာငွေကိုတန်ဖိုးကျလာပြီးဆိုတဲ့သတင်းလွှင့်တဲ့သူတွေကြောင့်လက်ထဲမှာလူတော်များများဝေမကင်ထားခြင်းတဲ့အတွေ့တွေဖြစ်လာပါတယ်။ဒီလိုလူတွေရဲ့မလုံခြုံမှုအတွေ့အကြုံကြောင့်ဒစီရောင်းပြီးတာနဲ့နောက်ဒစီကိုချက်ချင်းပြန်ရှာဝယ်ကြပါတော့တယ်။အဲ့ဒီခါကျတော့ငွေစည်းစိမ်မှုတော့အရင်မြန်နေပါတယ်။ဒါကြောင့် velocity of money ဒီလည်းတိတိတသားများလာတာဖြစ်ပါတယ်။ဒါကြောင့်ဒီ equation လေးရှိမယ်။အဲ့ဒီ equation ဒီရဲ့ဘယ်ဘက်ချမ်းမှာဒီလိုတိုးလာတဲ့တန်ဖိုးနှစ်ခုကိုဇာတိုးမြှောက်လိုက်တဲ့အခါမှာ multiply လုပ်တယ်ပေါ့နော်။ equation ဘယ်ဘက်ချမ်းဒီအဲ့တော့မူလားထက်များစွာမြင့်မားသွားတာကိုမိတ်ဆွေတို့တွေ့မြင်ရမှာဖြစ်ပါတယ်။သူတို့ပြောင်းလဲမှုကြီးအကြီးကြီးဖြစ်သွားတာပေါ့နော်။နောက်ခုမျောရတဲ့ကြောင့်ဒီဘက်ကပြောင်းလဲတဲ့နှုံနဲ့ဒီဘက်ကပြောင်းလဲတဲ့နှုံနှစ်ခုမျောရတဲ့အခါမှာဒီပြောင်းလဲမှုနှုံကတော်တော်လေးကိုကြီးပါတယ်။ဒါကိုညီမြအောင်လုပ်ဖို့ပဲကျွန်တော်တို့ညာဘက်ချမ်းညာမင်းတစ်ဖက်မှာတာဝန်ရှိပါတယ်။အဲ့တော့ equation ညာဘက်ချမ်းကိုကျွန်တော်တို့ကြည့်အောင် price level price level ကိုကျွန်တော်တို့အရင်မသွားခင်အခုကြော်ပြီးတော့ကျွန်တော် quantity ကိုအရင်ကြည့်အောင်နော်။အဲ့ကျွန်တော်နိုင်ငံဘာကြီးဖြစ်နေလဲဆိုတော့ကျွန်တော်နိုင်ငံမှာဒေါ်လာဝယ်လို့အားကိုတားဆီးဖို့အတွက်ဒီနိုင်ငံတော့ကားတင်သွင်းမှုကိုကန့်တက်လိုက်ပြီးတော့အကန့်အသတ်နဲ့ထုတ်ပေးနေတာကြောင့် quantity ဒီအရင်ကတော့တိုးတိုးကိုမမိတာသေးကြပါလေ။ဒါပေမဲ့လည်းကျွန်တော် EV ကားတွေကိုအစားထိုးသွင်းပေးနေတာရှိတယ်ပြီးတော့တချို့ SKD တွေထုတ်ပေးနေတာလည်းရှိတယ်။ဒါကြောင့် quantity ကအနည်းငယ်တိုးနေတယ်လို့ဆိုရမှာဖြစ်ပါတယ်။အသေးတော့မဟုတ်ဘူးအနည်းငယ်တော့တိုးနေတယ်။ဒါဆို equation တစ်ဖက်မှာမြန်မာလာတဲ့တန်ဖိုးကိုညီမျှစေဖို့ဒီ quantity ကိုအားကိုးလို့မရနိုင်ပါဘူး။တစ်ဖက်မှာကျွန်တော်တို့အများကြီးစောင့်ပြီးတက်လာတာပေါ့။ဒီဘက်မှာကျွန်တော်တိုးတယ် quantity ကိုကြာကျွန်တော်နည်းနည်းချင်းပဲတိုးပေးနိုင်တယ်။ဒါဆိုကျွန်တော်တို့ကဒီ quantity ပြီးတော့ဒီနောက်တစ်ခုမြောက်မဲ့ဟာ price level quantity ကိုကျွန်တော်တို့ကလိုအပ်တဲ့လောက်တိုးမပေးနိုင်ရင်ကျွန်တော်တို့ဒီညီမချင်းကိုညီဖို့အတွက်က price level ကိုပဲတိုးရတာပါပေါ့နော်ဒါကြောင့်ကျွန်တော်တို့တွေဈေးကွက်တွေမှာရှိနေတဲ့ competitive ရဲ့ပြန်မြတန်ဖိုးကတိတိတသားမြင့်တက်လာခဲ့တာပဲဖြစ်ပါတယ်ဒီအခြေအနေကိုပြည်လေသိဖို့တော့ quantity ကိုကျွန်တော်တို့ကတိုးမပေးနိုင်ဘူးအဲ့ဒါနဲ့ quantity ကိုတိုးတော့တိုးပေးတယ်ပေါ့နော်နည်းနည်းပဲတိုးပေးနိုင်တယ်ဒါကြောင့်မို့ကျွန်တော်တို့ကဒီဘက်ကပြောင်းလဲနေတာအများကြီးပဲအဲ့ပြောင်းလဲနေအများကြီးကိုကျွန်တော်ကာမိဖို့အတွက်ကတော့ price level ကိုသာကိုယ်ဝေခြင်းမျိုးဖြစ်ပါတယ်ဒါဒီဖြစ်ပေါ်နေတဲ့အခြေအနေကိုလိုက်ပြီးတော့ကျွန်တော် market economy ပေါ့နော် market economy တနည်းအားဖြင့်ဈေးကွက်စီးပွားရေးအလို့ပဒါဖြစ်ပါတယ်ပေါ့မြေသူတူတူရောင်းမှာအဆောင်နေခြင်းမျိုးလည်းမဟုတ်ပါဘူးဒါပေမဲ့သူ့ကိုတားမယ်ဆိုရင်တားလို့ရပါတယ်ဘယ်လိုတားရမလဲဆိုရင်ကျွန်တော်ထိန်းချုပ်စီးပွားရေး common economy ဒီဘက်ကိုနည်းနည်းလေးသွားပြီးတားရမှာဖြစ်ပါတယ်ဒါဈေးကွက်စီးပွားရေးနဲ့ထိန်းချုပ်စီးပွားရေးအကြောင်းကိုကျွန်တော်အရင်ကစီးပွားရေးအစွန်းတစ်ဖက်ဆိုတဲ့အမည်နဲ့ဗီဒီယိုလုပ်ထားတာရှိပါတယ်။တစ်ဖက်ကထိန်းချုပ်စီးပွားရေးတစ်ဖက်ကဈေးကွက်စီးပွားရေးကျွန်တော်လက်ရှိကမ္ဘာနိုင်ငံတွေရဲ့ဈေးကွက်စီးပွားစီးပွားရေးဆိုတာဒီဂျာတန်းမှာဒီပက်စီစပက်ထရမ်ရဲ့ဂျာတန်းမှာသွားနေတာပဲဖြစ်ပါတယ်။အဲဘယ်လိုမျိုးထိန်းချုပ်ကြမလဲဆိုရင်ကျွန်တော် equation ညာဘက်ခြမ်းကဟာတွေကျွန်တော်တို့ကတိုးမပေးနိုင်တဲ့အတွက်ဘယ်ဘက်ခြမ်းကအရာတွေကိုနည်းတော့အောင်ဆောင်ရမှာဖြစ်ပါတယ်။ဒီလိုနည်းတော့ဆောင်ဖို့ကကျွန်တော်တို့ကဒီထိန်းချုပ်ပါရမှာပေါ့နော် money supply ဆိုတာကားစိတ်ကွက်ထဲမှာလဲပတ်နေတဲ့ဝေကြီးဖြစ်တာရောဒီပမာဏကိုနည်းတော့မလိုအပ်ဖဲကားလာဝယ်တဲ့အချိန်တွေမဖြစ်အောင်ထိန်းရပါမယ်။ဟ
ခုမှမိသားစုတစုကိုကားတစ်စီးနဲ့အထက်ဝဲခြင်းနဲ့ဆိုရင်ကြီးကြတဲ့အခွန်ပေးဆောင်သေးတာမျိုးကားရှိုးရုံးကားနဲ့ပတ်သက်တဲ့စီးပွားရေးမဟုတ်ဘဲနဲ့တော့သူကလိုင်စင်ပြောခြင်းကကားရှိုးရုံးလိုင်စင်မရှိဘဲနဲ့ဗျာအကြောင်းပြချက်မရှိကားတွေဝယ်စုဆောင်ထားခြင်းမျိုးကိုခွင့်မပြုတာမျိုးဒီလိုလှုပ်ချင်းဖြင့်အဲ့တော့အဲ့လိုခွင့်မပြုတာမျိုးဒီလိုလှုပ်ချင်းနဲ့ကျွန်တော်တို့က money supply ကိုထပ်ပြီးတိုးမလာတားလို့ရပါတယ်အမှန်တကယ်ဒါထက်ပိုပြီးကောင်းတာပါဗောနော်ဒီငွေရှင်ကြီးရှင်တွေကသူတို့ကငွေတွေကိုဒီပစ္စည်းတွေနဲ့ဝယ်ပြီးတော့သူတို့ကချိန်ကြတာဗောနော်အဲ့တော့ဒီငွေရှင်ကြီးရှင်တွေကိုကားဝယ်စုချင်းတဲ့တကယ်ချမ်းသာမှုတွေကို generate လုပ်ပေးနိုင်တဲ့စီးပွားရေးအခွင့်အလမ်းတွေကိုနိုင်ငံတော်ကချပြလမ်းဖွင့်ပေးခြင်းကသာကိုကောင်းပါလေဒါဆိုဒီထက်မှလဲပတ်နေတဲ့ငွေတွေကအပြင်ကိုပြန်ထွက်ပြီးတော့ money supply လဲသွားမှာပဲဖြစ်ပါတယ်ဒါဆိုဈေးကြလာတာရရှိတော့နော်နောက်တစ်ခုဖြစ်တဲ့ velocity of money ငွေစည်းစိမ်မှုတော့ပေါ့နော်လူတွေကားကို assets တစ်ခုအနေနဲ့ဝယ်စုနေကြတာဒီဝယ်ရတာလွယ်လို့နဲ့ယုံကြည်စိတ်ချရလို့ပဲဖြစ်ပါတယ်ဆရာမြေဆိုရင်ဗျာတည်သွားလို့ပါတယ်မြေကကျောင်းဝယ်တာလေအမှုကိစ္စရင်းနဲ့နည်းနည်းရှုပ်တယ်ပေါ့နော်ဒါကြောင့်မြေစီကားလောက်အကြောင်းဝင်မတွက်ပါဘူးရောက်မတော့ဘူးဆိုတော့ငွေစည်းစိမ်မှုတော့ကားတော့မကောင်းဘူးပေါ့နော်အဲ့တော့ဒီကားတွေကပူကောင်းနေတယ်ကားတွေကဒီငွေစည်းစိမ်မှုတော့အရင်ကောင်းနေတယ်ဒါကြောင့်ကျွန်တော်တို့ကဒီ velocity ကျဆင်းလာအောင်လို့ကားစကွက်အတွင်းကငွေစည်းစိမ်မှုကိုနှေးလာအောင်လို့ဆောင်ရွက်ရမှာဖြစ်ပါတယ်ကျွန်တော်ဥပမာနည်းလေဗျာကားဝယ်တာကိုတကယ်လိုအပ်တဲ့သူတွေမဟုတ်ဘဲနဲ့ဝယ်စုတဲ့သူတွေလောင်ဝယ်ဆိုလို့ရှိရင်ဝယ်ရခက်လာအောင်ဥပဒေပြဋ္ဌာန်းခြင်းလိုက်လံဖော်ထုတ်ရင်စသဖြင့်ဆောင်ရွက်မယ်ဆိုရင်ဒီ velocity တိတိတသာကျလာပါလိမ့်မယ်ဒီလိုကျလာပါကကျွန်တော်တို့လိုချင်တဲ့နေရာကိုရောက်ရှိလာပါလိမ့်မယ်ဒါကကျွန်တော်တင်ဆက်ချင်တဲ့ပထမပိုင်း money supply equation နဲ့ပတ်သက်တဲ့ရှင်းလင်းချက်ဖြစ်ပါတယ်နောက်တစ်ပိုင်းအနေနဲ့ရှင်းရမှာကငွေကြေးဖောင်းပွားခြင်းအမျိုးအစားနဲ့ဖြစ်ပါတယ်ငွေကြေးဖောင်းပွားခြင်းကိုဆိုလိုက်ရင်အမျိုးအစားနှစ်မျိုးရှိပါတယ်ဘောကပြောရသလိုပဲ demand pull inflation နဲ့ cost push inflation ပေါ့နော်ခေါ်ရတယ်ခက်တယ်ပြရှုပ်တယ် demand pull inflation နဲ့ cost push inflation ပေါ့ဒီအကြောင်းကိုအသေးစိတ်ရှင်းမယ်ဆိုလို့ရှင်နောက်ထပ်ဗီဒီယိုအရှိတပုတ်တော့ထပ်တင်လို့ရနိုင်ပါတယ်ဒါပေမဲ့ဒီနေ့ခေါင်းစဉ်အတွက်တော့သိသင့်သလောက်လေးရှင်းပြပေးပါမယ် demand pull ဆိုတဲ့အတိုင်း demand ဆိုဝယ်လိုတာပေါ့နော် pull ဆိုဆွဲတာပေါ့ demand pull ဆိုတဲ့အတိုင်းသူက demand ကြောင့်တက်လာတဲ့ဈေးနှုန်းဖြစ်ပါတယ် demand ကြောင့်ကိုယ်ဈေးနှုန်းတက်လာတာပေါ့နော်ကွန်ပျူစီရဲ့ဒီပမာဏကဒီတော့ကဒီလောက်ပဲဒါပေမဲ့ဝင်မဲ့သူကများလာရင်ဈေးတက်လာတာဖြစ်ပါတယ်ဥပမာပေးရမယ်ဆိုရင်ကျွန်တော်ကိုဗစ်ကာလတော့ဖြစ်သွားတဲ့ဒီ max ကြီးဈေးတက်တာပေါ့နော် max ကြီးဈေးနှောင်းကြီးရင်သိနိုင်မှာသူကဈေးယုံကြီးတက်လာတာပေါ့နော်ဈေးတက်လာတဲ့လူတွေကဘယ်လူတွေတင်လို့ဟိုလူတွေတင်လို့ဒါပေမဲ့သူကတကယ်ကဝင်လူအားတွေများလို့ဒီပစ္စည်းချောင်းပဲပမာဏကတာပဲဝယ်တဲ့လူတွေများတဲ့ခါကျရင်ဈေးကတက်လာပေါ့ဒါဒီဘာကိုပြောရလဲဆိုလို့ရှင်ဒီလိုမျိုးဈေးတက်တဲ့ inflation ကိုကျွန်တော်က demand pull inflation လို့ခေါ်ပါတယ်ဒီအောက်မှာကျွန်တော် query လေးပြတာပါเนาะဒီ query လေးကတို့ demand တက်လာတယ်တက်တဲ့အခါကျတော့ရှင်တို့ဒီ price level ကနေရာတစ်ခုတက်လာတယ်ဆိုတော့ပြထားတာဖြစ်ပါတယ်အဲကျွန်တော်နောက်တစ်ခုက cost push inflation ပေါ့เนาะသူကဘယ်လိုဖြစ်တာလဲဆိုရင် value တွေများလို့ဈေးတက်တာမဟုတ်ဘူးဘာကြောင့်ဈေးတက်တာဆိုရင်သူကကုန်ကျငွေတွေများလို့ဈေးတက်တာပေါ့ဥပမာကကျွန်တော်တို့ကားဝယ်ရောင်းလုပ်တဲ့လူတွေဆိုကြပါဘူးသူတို့ကကားစီးဝယ်တယ်ပြင်စရာရှိတာတွေအရင်လိုပဲပြင်တယ်ပြင်စင်စိတ်ဘာညာထည့်ပြီးတော့ဈေးတစ်ခုနဲ့ပြင်ရအောင်လေဒါပေမဲ့ကျွန်တော်တို့လက်ရှိအခြေအနေရဆိုရင်သူကပြင်စင်စိတ်ကအရင်လိုမချောင်တော့ဘူးပြည်စည်းစိတ်တွေကကြီးဘာကကြီးနေဆိုတော့ကုန်ကျငွေတွေတက်လာတယ်ဒါကြောင့်သူလဲဈေးတင်တဲ့ခါမှာအရင်ထက်ပိုများလာတယ်ဒါကြောင့်ဒါဘာလို့ပြလဲဆိုတော့ကျွန်တော်ကုန်ကျငွေရဲ့တွန်းအားကြောင့်မြင့်တက်လာတဲ့ကုန်ဈေးနှုန်းဖြစ်တယ်ပေါ့နော်ဒါကြောင့်သူcost push လို့ခေါ်တာ push ဆိုတာတွန်းတာပေါ့ cost ဆိုတာကုန်ကျစရိတ် cost push inflation ဒါကြောင့်ဒီလိုခေါ်တာဖြစ်ပါလေဗျယခုကားစီးတွေဒီကျွန်တော်တို့လက်ရှိဖြစ်နေတဲ့ကားစီးကွက်ကကားစီးတွေကဒီ demand pull က cost push ကနှစ်မျိုးစလုံးပါဝင်နေကြအောင်ကျွန်တော်တွေ့ရတယ်ဗျကတားထားပါတော့ဘယ်လို့ဆိုရင်ကျွန်တော်တင်ဆက်လာတဲ့ငွေကြေးဖောင်းပွားမှုနဲ့ပတ်သက်ပြီးတော်တော်များနေဖြစ်ပါတယ်တင်ဆက်လာတဲ့အပိုင်းတော်တော်များသွားပြီပေါ့နော်ဒီလိုမိတ်ဆွေတို့မှတ်ကြတာလည်းတော်တော်များနေအဲ့တော့ကျွန်တော်အနေနဲ့လာမဲ့အနာဂတ်ဈေးနဲ့ပတ်သက်ပြီးတော့ပြောပါဆိုရင်အချိန်ဒီဘုံမူတည်တယ်လို့ပဲကျွန်တော်ကဖြေရမှာဖြစ်ပါတယ် money supply equation မှာကျွန်တော်ရှင်းပြတဲ့အတိုင်း money supply တိုးလာရခြင်းကတခြားလုပ်စရာတွေမရှိတော့ဘဲနဲ့ကားပဲဝယ်စုနေလို့ဖြစ်ပါတယ်ချမ်းသာမှုတွေကိုတိုးနိုင်တဲ့စီးပွားရေးလုပ်ငန်းတွေ stock share လို့ဈေးကွက်တွေဒါဖန်တီးပေးနိုင်ရင်ဒီကားဈေးကွက်တွေငွေတွေကအပြင်ကိုပြန်ထွက်သွားပြီးတော့ money supply ရော့သွားမှာဖြစ်ပါတယ်ကျွန်တော်နိုင်ငံရဲ့
လူချမ်းသာငွေရှင်တွေဒီစီးပွားရေးလုပ်ငန်းတွေမလုပ်ဘဲအခုလိုပစ္စည်းတွေပဲဝယ်စုနေမှာဆိုရင်ပစ္စည်းဈေးကွက်တွေဒီခြေလျှောက် money supply များလာပြီးတော့ဒီ inflation ကဆက်ဖြစ်နေမယ်ဂိမ်းမှာရှိပါတယ်ဒါကတစ်ချက်ပေါ့နော်နောက်တစ်ခုကဒီ velocity of money ဒါကတော့တစ်ခါတို့ဒီ online ဒီ Facebook စာမျက်နှာတွေမှာမြင်ရတယ်ပေါ့နော်တစ်ခါငွေစည်းစိမ်မှုဒီတာမန်ငွေစည်းစိမ်မှုထက်ရုပ်ချီးတက်သွားတာမျိုးမျိုးဆိုလို့မြင်တွေ့ရမှာဖြစ်ပါတယ်ဘလို့အခြေအနေမျိုးလဲဆိုရင်ကျွန်တော်တို့ဝိသမလောဘသားတို့ကမဟုတ်တဲ့ဇင်းတွေဖွားတယ်ဒီစိစိမှုအောင်တမင်တကာတို့ကမြန်အောင်လုပ်တာပေါ့နော်ဒီကဖွားတယ်ဘုသူတ္တနဲ့ပါတယ်ကျွန်တော်ပြည်သူတွေရဲ့အခြေအနေကျွန်တော်ဆိုရှယ်မီဒီယာရဲ့အားနဲ့သတင်းအမှားတွေကိုကြီးမားစွာဖန်တီးနိုင်တဲ့အစွမ်းတွေစတဲ့ကြောင့်ခဏခဏဇင်းတွေဖွားလိုက်ဈေးတွေတက်လိုက်နေဒီဖြစ်စဉ်ကြီးကရက်ကိုမရက်တော့တာကိုတွေ့နေရပါတယ်အဲ့လိုစိစိမှုမြန်တဲ့အခါဈေးတွေတက်လာတာကိုမြင်ရမှာဖြစ်ပါဒါတော့တစ်ချက်ပေါ့နော်ဒီချက်ကိုတားနိုင်ဖို့ကျွန်တော်ရဲ့အမြင်ပေါ့နော်အဓိကတာဝန်ရှိတဲ့လူဒန်းစာ3ရက်ရှိပါတယ်ပထမလူဒန်းကတော့ဝေရှင်ကြီးရှင်စီးပွားရေးလုပ်ငန်းရှင်များဖြစ်ပါတယ်ဝေရှင်ကြီးရှင်တွေဒီစီးပွားရေးတီထွင်ဖန်တီးဒီတီထွင်ဖန်တီးပြီးတော့လုပ်ဖို့လို့ဆိုလို့ကုန်ထုတ်လုပ်ငန်းတွေမှာလည်းအားထည့်နိုင်ဖို့လိုအပ်ပါတယ်တို့တို့ဗျာဒီတွားကြထိုးတဲ့ငါးစားပြည်ပကနေမှာပြီးတော့ပြည်တွင်းမှာရောင်းနေတဲ့လုပ်ငန်းမျိုးမဟုတ်ဘဲနဲ့ညမလူသားအရင်းမြစ်တွေကိုညမလူမျိုးလူသားရင်းမြစ်တွေကိုအသုံးချပြီးတော့ထုတ်ကုန်ဝန်ဆောင်မှုစတာတွေကိုလုပ်နိုင်တဲ့လုပ်ငန်းမျိုးဖြစ်ပါတယ်။ဒါဒုတိယအရေးကြီးတဲ့လူဒန်းစားကတော့အုတ်ချုပ်သူလူဒန်းစားဖြစ်ပါတယ်။အစီအဝိုင်းလုပ်ငန်းရှင်တော်တော်များများကလုပ်ငန်းတွေမလုပ်ကြတော့ဘဲနဲ့ဘာလို့နားရကြလဲဆိုရင်အဓိကကသူတို့မှာဒီတိကျသေးတဲ့ဥပဒေတွေမရှိခြင်းဥပဒေကဆာရဲပုံမှာပဲရှိပြီးတော့တကယ်တည်းအကောင်အထည်ဖော်တဲ့နေရာမှာအားနေခြင်းပေါ့နော်။အကျင့်ပြချထားတာဒါမျိုးတွေကြောင့်ဥမာပြောရမယ်ဆိုရင်ဗျာအပြည်တွင်းမှာထုတ်တယ်ထုတ်ကုန်ကတက်ဆိုင်ရာအခွန်တွေကိုစောင်းတယ်လူသားအရင်းမြစ်တွေကိုသုံးတယ်နားသားတွေလည်းပေးတယ်အခွန်တွေလည်းစောင်းတယ်ပြီးတော့ဈေးကွက်အတွင်းမှာရောင်းချတဲ့ခါကျရင်သူကဈေးနှုန်းတစ်ခုနဲ့ရောင်းတယ်ပေါ့နော်တခြားလုပ်ငန်းရှင်တယောက်ကအဲ့ပစ္စည်းကိုဒီလိုမလုပ်ဖဲနဲ့သူကနယ်စပ်ကနေခိုးသွင်းပြီးရောင်းတယ်အခွန်မစောင်းတဲ့အကြောင်းကိုသူကဈေးသက်သာအမှန်မှန်ကန်လုပ်တဲ့လုပ်ငန်းရှင်ကဈေးကွက်ထဲမှာသူဈေးတစ်ခုနဲ့ရောင်းတယ်ဒါပေမဲ့ဟိုကောင်းထက်သူကခိုးလုပ်တဲ့ခေါင်းထဲသူကဈေးရများတယ်အဲ့တော့ဈေးကွက်ထဲမှာသူကအရှုံးပေါ်လာကြားရခါကျ तू ကစိတ်တိကျပြီးတော့စိတ်တက်ပါကြပြီးတော့ဆက်မလုပ်ချင်တော့နားလိုက်ပေါ့အဲဒါမျိုးတွေကတကယ်ဖြစ်ခဲ့တယ်လို့မျိုးအခုလက်ရှိမှာတကယ်ဖြစ်နေတယ်နော်တကယ်ဒီလိုဖြစ်နေတာကြောင့်အုပ်ချုပ်သူလူတန်းစားကတိတိကျကျမှန်မှန်ကန်ကန်လက်စားမှုကင်းစွာဆောင်ရွက်ပေးဖို့လိုအပ်ပါတယ်အဲကျွန်တော်တို့နောက်ဆုံးလူတန်းစားကတော့ကျွန်တော်တို့လိုတာမန်ပြည်သူတွေဖြစ်ပါတယ်ပြည်သူတွေလိုအပ်တာဒီဘဟုတုဒ္ဒနဲ့ပညာရေးဖြစ်ပါတယ်မှန်ကန်တဲ့ပညာရေးကိုလိုက်စားပြီးတော့မှန်ကန်တဲ့ဘဟုတုဒ္ဒနဲ့စိတ်ဓာတ်တွေကိုပိုင်ဆိုင်ထားတဲ့ပြည်သူတွေသာများလာမယ်ဆိုရင်လုပ်ငန်းရှင်တွေအသုံးပြုနိုင်မဲ့လူသားအရင်းမြစ်တွေလည်းဖြစ်လာမယ် human resource တွေပေါ့နော်ဒီပြည်သူတွေကပဲဒီပြည်သူတွေတဲကပဲအဖြူအုပ်ချုပ်သူလူတန်းစားဖြစ်လာတဲ့အခါကျွန်တော်တို့ဒီ civilization တွေ positive ဘက်ကိုပူတည်လာမှာပဲဖြစ်ပါတယ်ဒါကြည့်ကျွန်တော်ရဲ့အမြင်မျှတာဖြစ်ပြီးတော့တကယ်ဆောင်ရွက်ဖို့ဆိုရင်တော့အခက်အခဲတွေများစွာရှိမှတည်ကြပါတယ်တကယ်ပဲတည်ကြတယ်ပေါ့နော်ဒါပေမဲ့လည်းဗျာ no dream is too big no dreamer is too small ဆိုသလိုကျွန်တော်အိမ်မက်ဒီအရန်ကြီးပြီးတော့အရန်ကြီးပြီးမဖြစ်နိုင်တာတော့မဟုတ်ပါဘူးဆိုတာကိုပြောကြရင်ねကျွန်တော်ဒီတစ်ပတ်တော့လာပါအောင်ပဲဗျာ